2 3 4 5ဒီမောင်ပြန်လာမယ်နောက်ထပ်ဘယ်ဘက်ရှမ်းလေး1 2 3 4 5ပြီးတော့မှအမတို့ညာလက်ကလေးကိုချလိုက်တယ်ဘယ်လက်ကလေးကိုအမတို့ဟိုဥကောင်းပွားနေအပေါ်လေးနော်အမတို့ပစ္စည်းလေးတစ်ခုခုလှမ်းယူတယ်လို့မျိုးလှမ်းယူဆွဲဆက်တယ်ဟုတ်တယ်1လေးရှိနေမှာတော့2 3 4 okay 5ဒီမှာဖြစ်ဖြစ်ပြန်လာတယ်အောက်ကလက်ကလေးညာလက်ကလေးကိုပြန်ယူလာပြီးမှအဲညာလက်ကလေးကဘယ်ဘက်ဒီကောင်းလေးကိုတော့ကင်ပြီးတော့အပေါ်လက်ကလေးကအမတို့ဘယ်လက်ကလေးကအနောက်ကခါးလေးကိုညောင်းမြန်လေးတက်ပတ်တာတက်ပြီးတော့အမတို့ဒီပြေးခြင်းလေးဇွန်ဘက်ကိုဖွင့်ပြီးဆောင်းချတာညာဘက်အရှမ်းလေးကို1ဟုတ်တယ်ရှူသွင်းရှူထွက်2 3 4 5ဒီမှာတော့အနောက်ကလက်ကလေးကိုအရှိအပေါ်လေးကိုပြန်ယူတယ်ဒီကောင်မှာကင်ထားတဲ့လက်ကလေးလည်းမတို့အပေါ်လေးကိုပြန်နှံ့မယ်နော်ဟုတ်တယ်အော်ဒီနှံ့ပြီးမှဒီကဘယ်ဘက်လက်ကလေးနော်ဘယ်ဘက်လက်ကလေးဘယ်ဘက်အရှမ်းမှာချညာလက်ကလေးကဘယ်ဘက်အရှမ်းလေးကိုစောင်းချဒီလက်ကလေးဖွင့်လာတယ်မှာတော့ဟုတ်တယ်2 ရှူသွင်းရှူထွက်3 4 okay 5ဒီရင်အပေါ်လက်ကလေးကအမတို့ခါးလေးကိုတက်ပတ်တယ်အောက်ကဘယ်လက်ကလေးကဒီကောင်းလေးကိုဘယ်ညာဒီကောင်းလေးတက်ကတ်ဟုတ်တယ်ကန်ပြီးတော့အမတို့ညာဘယ်ဘက်အချမ်းလေးကိုစောင်းလာမယ်ဒီလက်ကလေးဖွင့်လာဟုတ်တယ်1 okay ရှူသွင်းရှူထုတ်2 3 4ဟုတ်တယ်5ပြီးတော့အမတို့လက်ကလေးနှစ်ဖက်ကိုအပေါ်ပြန်ဘူးလေးလိုရှူရင်းနဲ့လက်ကိုအပေါ်ဆန့်ထုတ်တာမယ်ဆက်ပြီးတော့အမတို့ညာဘက်အချမ်းလေးကိုချမယ်လက်ချောင်းလေးကိုတုတ်ထားတဲ့ပုံစံလေးကျမ်းမြင့်လေးကိုအမတို့လှမ်းတုတ်ထားတဲ့ပုံစံလေးနဲ့အမတို့ဆွဲတုတ်ထားမယ်1 okay လေးရှူမယ်အမတို့2ဟုတ်တယ်3 4 okay 5ဒီမှာဘိုက်ကိုညှစ်လက်ကလေးကိုအဆန့်တိုင်းလေးပြန်ယူလာမယ်အပေါ်လေးဟုတ်တယ်ဒီမှာအရှိလေးတက်အရှိလေးတက်လေးမှာတော့သွားမယ်လက်ချောင်းလေးတွေကုတ်ထားတဲ့ပုံစံလေးဟုတ်တယ်ပခုံးလေးနည်းနည်းလေးဖိချမယ်1ဟုတ်တယ်ရှူသွင်းမယ်မှာရှူထုတ်မယ်2 3 4 okay 5ဒီမှာလက်ချောင်းလေးကိုအနောက်ကိုပြန်လာတယ်နောက်ထပ်တစ်ချမ်းလေးကိုပြန်သွားမယ်လေးရှူနဲ့လက်ကိုအပေါ်ပြန်ဆန့်ထုတ်ဟုတ်တယ်ဒီမှာနောက်ထပ်တစ်ချမ်းလေးကိုပြန်ပြီးတော့သွားမယ်ဖိချတာမယ်1ဟုတ်တယ်ရှူမယ်မှာ2 okay 3 4ဟုတ်တယ်5ပြီးတော့မမတို့ဖြည်းဖြည်းချင်းလက်ချောင်းလေးကိုယူပြီးပြန်လာ okay ပြန်လာပြီးမှအမတို့ခြေထောက်ကြီးနှစ်ဖက်ကိုနည်းနည်းလေးပြီးတော့မှဒီကောင်အရှိလေးပို့ထုတ်လိုက်နော်ပို့ထုတ်လိုက်ပြီးတော့ butterfly ဟုတ်တယ်ပေါင်းရင်းလေးနည်းနည်းလေးချက်ကြောလေးတွေခါရင်းလေးဆက်ပခုံးအားလေးချက်ပါမယ်နော်1 ရှူသွင်း okay ရှူထုတ်2 okay 3 4 okay 5ပညာဘက်လျှောက်ပြီးတစ်ခါတည်းမှာတော့အရှိလေးကိုဆန့်ထုတ်လိုက်ဟုတ်တယ် okay ခြေချောင်းလေးတွေကလေးပြပြဝလေးဆွေးနေအမတို့အရှိကိုပဲနော်ဟိုဝက်ကိုလေးခုံးချမယ်ဒါကြောင့်လေးနှစ်ဖက်ရတယ်ဆိုရင်ဘေးချမရအောင်ဆိုကိုယ့်ရဲ့ခြေထောက်လေးပေါ်မှာပဲအမတို့တည့်ပြီးတော့ပုတ်ချင်တာနော်1 okay လေးရှိတာခေါင်းလေးတွေမမုတ်တာအောင်နော်ခေါင်းလေးတွေအမတို့အရှိကိုပဲကြည့်ထားမယ်2ဟုတ်တယ်ရှူသွင်းရှူထုတ်ဘိုင်းနဲ့ပေါင်းနေရသလောက်ဆက်သက်3 4 okay 5ဒီမှာအပေါ်လေးကိုပြတ်လေးရှူလက်လေးကိုဆန့်ထုတ်ပြီးတော့အမတို့ပြင်ညာဘက်အရှမ်းလေးကိုလက်ကြီးနှစ်ဖက်ပထောင်လေးနှစ်ဖက်ချနိုင်အမတို့တက်ချမယ်ဟုတ်တယ်ပထောင်လေးနှစ်ဖက်ချနိုင်ချတာကြည့်မယ်နော်1 okay လေးရှူမယ်အမတို့2ဟုတ်တယ်3 4 okay 5ဒီမှာအပေါ်လေးကိုပြန်လာမယ်လေးရှူလက်လေးကိုဆန့်ထုတ်ပြီးတော့အမတို့ဘယ်ဘက်ခြေထောက်ကလေးကိုထောင်လိုက်နော်ဟုတ်တယ်ထောင်ပြီးတော့မှအမတို့ညာလက်ကလေးနှစ်ဖက်ကိုအနောက်ကိုပို့နားလေးကိုပို့ပြီးမှရေဘက်ကိုဖိတ်ပြီးမှတစ်ချက်ကလေးပုတ်တယ်ဟုတ်တယ်အရှိလေးမှတစ်ချက်ကလေးပုတ်တယ်လို့ဟုတ်တယ်ခေါင်းလေးကမှန်ချတာမှ2ဟုတ်တယ်3 4 okay 5ဒီမှာပြည့်ချင်းလေးပြန်ချလေးကိုပြပြဝါလေးရှူလက်လေးကိုဆန့်ပြီးမှအရှိကိုတစ်ခေါက် forward ကိုလေးခုံးချဟုတ်တယ်ခုံးချတာမယ်1လေးရှူသွင်းရှူထုတ်2 3 4 okay 5ဒီမှာတို့ပြန်လာပြီးရင်ကိုယ့်ရဲ့ညာလက်ကလေးကိုညာဘက်အချမ်းတော့ဒီကောင်ဆက်လာတဲ့ဘက်အချမ်းမှာချဘယ်ခြေထောက်ကလေးဒီဘက်ကိုနည်းနည်းလေးပို့ပြီးမှအမတို့တစ်ချက်ကလေးကော့တယ်ဒီမက်ကလေးကိုဖွင့်ညာဘက်အချမ်းတော့ဟုတ်တယ်1 okay လေးရှူမယ်ညာလေး2 okay 3 4
4 okay 5ဒီမှာဖြည်းဖြည်းချင်းလေးပြန်ဟုတ်တယ်ပြန်လာပြီးမှအမတို့ twist လေးတစ်ခါလေးနဲ့ဘယ်ဘက်အချမ်းလေးဒီကောင်းလေးကကိုယ့်ရဲ့တရားလေးတွန်းဟုတ်တယ်ညဉ့်လေးတွန်းထားကြည့်တယ်ဟုတ်တယ်ကလေးရှူမယ်မလို့2ဟုတ်တယ်3 4 okay 5ဒီမှာဖြည်းဖြည်းချင်းလေးပြန်လာလေးရှူလက်ကိုဆန်းထုတ်အရှိကိုတစ်ခေါက်ထပ်ပြီးမှလို့ခုံးချဟုတ်တယ်လေးရှူပင်ချီချောင်းလေးကောက်ထားမှလို့2 3 4 okay 5ဒီမှာဖြည်းဖြည်းပြန်လာပြီးတော့မှနောက်ထပ်တစ်ဖက်ကလေးမှလို့ပြန်သွားမယ်နော်ညာလက်ညာဒေရှိတော့ညာရှိတော့ဒီနောက်ကိုပြန်ဖို့ဒေရှိတော့ဒီကိုဆန့်ထုတ်ဟုတ်တယ်ဆန့်ထုတ်ပြီးမှတို့လေးရှူလက်ကိုဆန့်ပြီးမှတို့အရှိလေးကို forward fully ပြန်ထုံးချမယ်ဟုတ်တယ်လေးရှူမယ်မတို့2ရှူသေးရှူတော့ဟုတ်တယ်3 4 okay 5ဒီမှာလေးရှူလက်ကိုဆန့်ထုတ်ပြီးပြန်ယူလာတယ်ပြန်ယူလာပြီးမှတို့ဖေဘက်အရှမ်းလေးကိုတတောင်လေးနှစ်ဖက်ချနိုင်ချထားကြည့်မယ်ဟုတ်တယ်okay လေးကိုရှူသေးရှူထုတ်2 3 4 okay 5ဒီမှာအပေါ်လေးကိုပြန်လာတယ်လေးရှူချရောက်ကလေးမှလို့ခံလိုက်တယ်နော်ဟုတ်တယ်ခံပြီးတော့မှတို့အပေါ်ကိုလက်ကိုဆက်ပြီးမှအနောက်ကိုတစ်ချက်ဒီလက်ကိုဖက်ဟုတ်တယ်မောင်ရရှောက်လေးနည်းနည်းဆုလိုက်အောင်ကားနေဟုတ်တယ်ရှောက်လို့နည်းနည်းဆုလိုက်နော်ဆုပြီးမှတို့ဒီလက်ကိုဖက်အပေါ်လေးကိုမှတစ်ချက်လေးတော့တယ်ဟုတ်တယ်ဒီနေ့လေးဟုတ်တယ်ကောင်းပြီတော့ပြန်ချတာဟုတ်တယ်ရှူသေးရှူထုတ်2 okay 3ဟုတ်တယ်4 okay ရှူသေးမယ်ရှူထုတ်မယ်5ပြီးမှဖြည်းဖြည်းချင်းလေးပြန်ချဟုတ်တယ်အရှိလေးကိုတစ်ခါမှလို့ forward ကိုလေးထပ်ထုံးချမယ်နော်ဟုတ်တယ်5 4 3 2 1ပြီးမှဖြည်းဖြည်းပြန်လာပြီးတော့ကိုယ့်ရဲ့ဘယ်လက်ကလေးကိုအနောက်မှာထောက်ဘယ်ဒီကောင်းလေးထောက်ရင်ဘက်ကိုဖွင့်ပြီးမှတော့တစ်ချက်လေးကွက်တယ်နည်းနည်းနော်နောက်ဖက်ကိုနည်းနည်းလေးကွက်တယ်ဟုတ်တယ် okay 1 okay လေးရှုနေမှ2ဟုတ်တယ်ဟုတ်တယ်ဒီလိုလေးကွက်တယ်ဒီကောင်းဆန်ခြေရောက်ဆန်ထားတဲ့ဘက်ကိုဒီမှာလေးခြေရောက်ဆန်ထားတဲ့ဘက်ကိုလက်ချခြေရောက်ဆန်ထားတဲ့ဘက်ကိုလက်ချပြီးကွက်တယ်ခြေရောက်ကအဆန်ခြေရောက်ကဆက်တယ်ဒီမှာလေးဒီကောင်းကဘယ်ခြေရောက်ဆန်ဟုတ်တယ်5 4 3 2 1 okay ဒီပြေးချင်းလေးပြန်ချဟုတ်တယ်ချပြီးမှတို့လေးရှူလက်ကလေးကိုဆက်အရှိလေးကို forwardဟုတ်တယ်5 4ဟုတ်တယ်3 2 1ဒီနောက်ပြန်လာပြီးတော့ twist လေးတစ်ခါတက်ဆက်နေလိုက်မယ်နော်ခါလေးကို twist ပခုံးလေးနည်းနည်းလေးနဲ့နော်ခြေချောင်းလေးပေါ့ဟုတ်တယ်1လေးရှူနေမှ2 3 4 okay ဒီမှာဖြည်းဖြည်းလေးပြန်နှိမ့်လာရှေ့ရောက်ခင်းနှစ်ဖက်လုံးကိုဆက်ဟုတ်တယ်ဆက်ပြီးမှတို့အရှိလေးကို forward ဟုတ်တယ် forward ကိုလေးထပ်ထုံးချ1လေးရှူနေမှ2ဟုတ်တယ်3 4 okay 5ဒီအမတို့အဲ့ဒီတိုင်းနေရာလေးခြေတော့ဒီလိုမှရှေ့နော်ဒီမောင်လေးနည်းနည်းလေးယူဒီကောင်းလေးကိုအစုတိုင်းဒီခါလေးဆက်ရင်မက်ကလေးကိုဖက်ပြီးတော့ဘိုက်ကိုညှစ်ပြီးတော့အမတို့လက်ချောင်းလေးနှစ်ဖက်ကိုအရှိလေးဆက်ထားတယ်ဘိုက်ကိုညှစ်ဟုတ်တယ်အဲ့ဒါလေးမှာခဏလေးထိုးထားမယ်မတို့1ဟုတ်တယ်လေးရှူမယ်မတို့2ဟုတ်တယ်ရှူသွင်းရှူထုတ်3 okay 4ဟုတ်တယ်5ထပ်ရလို့ဆိုရင်မတို့နည်းနည်းလေးအပေါ်လေးထပ်ဆန်းကြည့်အောင်ခြေတစ်လုံးလေးကန်ပြီးတော့ဒီကောင်းလေးထပ်ဆန်းကြည့်မယ်ခါလေးဆက်လာဟုတ်တယ်1ဟုတ်တယ်လေးခြေပြထိုက်ကလေးပဲကြည့်ထားမယ်မတို့2ဟုတ်တယ်ခါလေးဆက်လာရင်မက်ကလေးဖွင့်လာ3 okay 4ဟုတ်တယ်5ခဏလေးမတို့ကြည့်ချင်းလေးထိန်းပြီးတော့မှbutterfly လေးကိုပြန်ချပြီးတော့အရှိလေးကိုတစ်ချက်လေးခုံးချဟုတ်တယ်ခုံးချမယ်မလို့1လေးရှူမယ်မလို့2ဟုတ်တယ်ခုံးချတာမရှိအောင်လေးကိုဟုတ်တယ်3ရှူသွင်းရှူထုတ်4 okay 5ဟုတ်တယ်ဒီခါကျအမတို့လက်မျိုးလက်ကလေးနဲ့ခြေထောက်ကိုကန်နော်ခြေထောက်ကိုကန်ခါလေးဆက်နေမကိုဖွင့်ပြီးမှတော့ခြေထောက်လေးနဲ့ကိုဘေးဘက်ကိုမှလို့လေးကားချလိုက်မယ်အစတိုင်းဟုတ်တယ်okay ဒီမက်ကလေးဖွင့်လာမှဟုတ်တယ်ဒီကောင်းလေးဆက်နာကြည့်မယ်ဖိုက်တဲ့ဘိုက်ကိုညှစ်ထား1ဟုတ်တယ်လေးရှူရမှ2ဟုတ်တယ်ရှူသွင်းရှူထုတ်3 okay 4ခိုင်းအောင်တယ်ဒီမလေးရိုးစိတ်နဲ့ဖိုက်တဲ့ဟုတ်တယ်5 6ဟုတ်တယ်မလေးစစောခါလေးဆန်းကြည့်ပါ
4 okay ဒီကြည့်လေးပြန်ချဟုတ်တယ်ပြီးတော့မှတို့အရှိလေးကို butterfly နော်အရှိကိုတစ်ခါပြန်ခုံးချဟုတ်တယ်5 4 3 2 okay 1ပြီးမှတို့မကြည့်ဒီခါကျ balance ထိမယ်ခြေတော့တစ်ခါကကြတော့အမတို့ကလူလေးချထားတယ်နော်ခါလေးဆက်အမတို့ညာခြေတော့ကိုအရင်အပေါ်မှောက်ပြန်ပြီး balance ထိမိတစ်ချောင်းနဲ့အမတို့အပေါ်လေးကိုဆက်ထားကြည့်တစ်ချောင်းပဲ balance ခါရက်လို့မကုန်းတော့တော့အမတို့ဘိုက်ကိုညှစ်ပြီးတော့မှတစ်ချောင်းလေးအမတို့ဆွဲထားတယ်နည်းနည်းလေးထိမိမယ်နော်ဘိုက်ကိုပုံညှစ်ပေါ်မှဆက်ပြီးပုံပြီးတက်လာလိမ့်မယ်ဟုတ်တယ်တစ်ခုကလက်လေးနဲ့အမတို့ဆွဲထားမယ်တစ်ခါလေးပဲဆွဲအရင်မဆွဲနဲ့ဟုတ်တယ်ခါလေးဆက်လာတော့အောက်ကချီဦးလေးခြေတော့ပြန်ထွက်ထားကြည့်မယ်ဟုတ်တယ်ညီမလေးစီနည်းနည်းဆွဲဟုတ်တယ်2ဟုတ်တယ်အမလေးကတထောင်လေးနည်းနည်းကိုပြီးတော့ဘိုက်ကိုပုံညှစ်ကြည့်ဟုတ်တယ်3 2 okay 1ဒီချီလေးမှာတို့ဒီကောင်လေးကိုပြန်ချလို့လေးပိုက်လိုက်နော်ဒီလေးနှစ်ဖက်ကိုပိုက်ပြီးတော့ခေါင်းလေးနှုတ်တယ်ဟုတ်တယ်လေးရှိနေမှာ2 3 okay 4ဟုတ်တယ်5ပြီးမှနောက်တစ်ခါကလေးကြည့်မယ်ဟုတ်တယ်ခါလေးဆက်ဟုတ်တယ်နောက်တစ်ခါကလေး balance ထိနေလက်ချီတော့ကိုမှလူကြီးမဆွဲထားနိုင်ဘူးလူလေးပုံမှန်လေးမှလို့ထိနေတယ်ဘိုက်ကိုမြစ်တစ်ခါလေးထိနေတယ်နော်ချီဦးလေးဆွဲနာချင်တယ်ဟုတ်တယ်ခါလေးဆက်နာရင်မက်ကလေးဆက်နာ1ဟုတ်တယ်2ရှိသေးရှိတော့ဘိုက်ကိုငါးလေးမြစ်ထား3ဟုတ်တယ်4ထိုင်နာမယ်5 6 7ဟုတ်တယ်8 9 10 okay ဒီမှာဒီချင်းလေးပြန်ချဟုတ်တယ်ဒီကောင်လေးနဲ့ဖက်ကိုပြန်ပတ်okay ခေါင်းလေးကိုမလို့ပြန်